ကင်းပြည်နယ်အတွင်းကလူလူတွေတနိုင်ငံလို့အပြစ်ခတ်ရစေးပေါ်နားလည်မှုရှိလာစေဖို့ပညာပေးဆွေးနွေးပွဲကိုမြောက်ရီမြို့မှာလုံမ26ရက်နေ့ကနေ့29ရက်နေ့ထိပြုလုပ်နေပါတယ်ဒီသတင်းတော့ဒေါက်ခင်မင်းစောကပေးပို့ထားပါတယ်ခင်ဗျာကင်းပြည်နယ်အတွင်းအောက်ခြေပြည်သူလူထုတွေအနေနဲ့တနိုင်ငံလုံးအပြစ်ခတ်ရစေးရေးလက်မှတ်ထိုးတဲ့အပေါ်နားလည်ပြီးပူးပေါင်းဆောင်ရွက်နိုင်စေဖို့အတွက်အခုလိုဆွေးနွေးပွဲတွေကိုဥရောပသမဂ္ဂအဖွဲ့ EU ရဲ့ထောက်ပံ့ကူညီမှုနဲ့ပြုလုပ်နေတာပါဒီလိုငင်းချေးရေး NC လက်မှတ်ထိုးတဲ့ဒီဖြစ်စဉ်ပါပေါ့နော် Peace Process ဖြစ်စဉ်မှာဒီထိပ်ပိုင်းကအစိုးရနဲ့တိုင်းနာလက်နဲ့တိုင်းနဲ့ဖက်ပြဲထက်ဆိုင်တယ်ပြည်သူတွေကတိမှဒီငင်းချေးရေးမှာပါတော့သူတို့ကပူပေါင်းဆောင်ရွက်မှာဆိုဒီငင်းချေးရာအဆင့်တင်ရဲတဲ့နော်ခိုင်ခက်တဲ့ငင်းချေးရေးဖြစ်မယ်လို့ယုံကြည်တဲ့အတွက်ကြောင့်ဒါကျွန်တော်တို့လုပ်တာမြောက်ဤမျိုးကရင်စာပေရည်ကျင်းမှုခမ်းမှာမှာပြုလုပ်တဲ့ဒီပညာပေးဆွေးနွေးပွဲတင်တဲ့မှာမြန်မာမင်းနေပါပညာရေးအဖွဲ့ MMEC အဖွဲ့နဲ့အတူမြောက်ရီမြို့ကံမြို့သမီးစွမ်းရည်ညစ်တင်ရေးအဖွဲ့ကပူးပေါင်းပါဝင်ခဲ့ပါတယ်1990ကတည်းကတာနောက်ဘက်မှာရှိတဲ့အဲ့ဒီဖြက်လေးဖြက်ဘက်မှာကျွန်တော်တို့ကကြုံလာခဲ့ရတဲ့သူပါဒါကြောင့်မို့ဒီငိန်ချမ်းကြီးဆိုတာကျွန်တော်တို့ပြည်ရင်သူထုမှလည်းအရင်ကအရေးကြီးပါတယ်ဒီငိန်ချမ်းကြီးမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့လုံးဝနားလည်မှုမရှိဘူးဆိုတော့တိစားလို့မရတဲ့အရာဖြစ်သွားတယ်ဘာလို့ကျွန်တော်တို့ပြည်သူလူထုကတစ်စက္ကန့်လည်းဖြစ်တယ်ပြီးတဲ့အခါကျနီးရတာကိုကြောက်ရတဲ့အတွက်ကျမတို့မှာတရားလောရတဲ့အခြေအနေကိုကျမကြုံခဲ့ရပါတယ်။ဒါကြောင့်မို့ဒီငိမ့်ချဲရို့တော့ကျမတို့လိုလိုလားလားကိုပြည်သူလူထုနားလည်အောင်ကျမရှင်းလင်းပြောပြမယ်ဆိုတာတော့ကျမတကယ်ယုံကြည်ပါတယ်။ငိမ့်ချဲရေးလုပ်ငန်းစဉ်တွေဒေသခံလူထုတွေပူးပေါင်းပါဝင်လာစေခြင်းအပြင်ခိုင်မာတဲ့ငိမ့်ချဲရေးတည်ဆောက်နိုင်ဖို့ရည်ရွယ်တယ်လို့လည်းပြောပါတယ်။ဒီဆွေးနွေးပွဲမှာငိမ့်ချဲရေးကိုစိတ်ပါဝင်စားတဲ့ပြည်လူငယ်တွေနဲ့အတူအပြည့်ရဲ့လက်မှတ်ထိုးထားတဲ့ DKPA အဖွဲ့ဝင်တချို့လည်းတက်ရောက်လာပါတယ်။ဒီထူချာမှုကြတော့ဒီ DKPA တို့မတို့တွေလာကြတယ်သူတို့မေးခွန်းတွေမေးတယ်เนาะဒါမျိုးတွေဒီခါမှာသူတို့အနေနဲ့လည်းယုံကြည်တယ်ဖြစ်တယ်ဖြစ်စေချင်တယ်ဒါပေမဲ့သူတို့ပိုင်းမှာလည်းထိပ်ပင်ခေါင်းဆောင်တွေကွဲတယ်ဟိုပေါ့တချို့ကအပေါ်ကပါလာပေမဲ့အောက်ခြေမှာပါလာတဲ့ဟာတွေလည်းကျွန်တော်တို့သိခဲ့ရတယ်ဒါကလည်းအမျက်ပဲမပိုင်ပါဘူးလို့လုပ်ရမယ်ဒါကျွန်တော်တို့ဆက်နဲ့ဆွေးနွေးရမယ်အကြောင်းအရာတွေပေါ့เนาะအခုလိုကွင်းစင်းပညာပေးဆွေးနွေးပွဲတွေကိုဖဲမြို့မှာနိုဝင်ဘာလ20ရက်နေ့နဲ့21ရက်နေ့တွေမှာပြုလုပ်ခဲ့ပြီးမြရီမြို့မှာတော့နိုဝင်ဘာလ26ရက်နေ့နဲ့29ရက်နေ့မှာပြုလုပ်တာပါကျမခင်မင်းဆိုပါရှင်